မျိုးခုံကိုဘလောက်ရာခိုင်နှုန်းတိယူမှာလဲပြီးရင်ဒီရွံ့မျိုးခုံတွေကိုတတ်မှတ်ပြီးတဲ့ချိန်ကျရှင်ဒီလူငယ်ဟိုဟာပေါ့အရက်ဒေစာတွေနဲ့ပတ်သက်ပြီးတော့တို့တတ်မှတ်ပြီးရင်ဆိုင်တွေကိုတို့ဘလို control လုပ်မှာလဲအဲ့လားတွေပေါ့နော်ဒီပြီးရင်ဒီဘလိုပဲဖြစ်ဖြစ်ဗျာဥမာပေါ့အခုအရက်ဒဗလင်အော်ဘီယာဒဗူးကိုဟိုဟာဘီယာဒဗလင်1500ရွံ့မျိုးခုံတွေပါရင်နဲ့ပေါင်းလိုက်ရင်3000လောက်ပြောင်းမှာကျောင်းလုံးဝင်ငွေအနေနဲ့ဆိုရင်ကျောင်း1500ဆိုကျောင်း4000လောက်တောင်းနိုင်တယ်ဆိုရင်ဒီလိုအခွန်အားတိုးရမယ်ကျောင်းလည်းအလောက်မတောင်းနိုင်တော့ဘူးဗျာလူငယ်တွေလည်းအလောက်မတောင်းနိုင်တော့အဲ့ဆိုရင်တဖြည်းဖြည်းပြန်မူရည်နဲ့ပတ်သက်ပြီးတော့မှ short term တော့လည်း short လာမှာဗျာပြီးကြချင်းနိုင်ငံနဲ့ဝင်ငွေအခွန်ပိုတိုးလာမှာတခြားနေရာတွေမှာယူမဲ့တဲ့ဆိုင်ရင်ဒီလိုမျိုးအခွန်နဲ့ပတ်သက်ပြီးတော့ဗျာမဟုတ်တဲ့နေရာတွေမှာအခွန်တိုးခေါက်လိုက်ဗျာပြီးကြချင်းဒီမူရည်နဲ့ပတ်သက်ပြီးတော့မှလူငယ်တွေအခုသုံးနေရာတွေပြုတ်နေရာဆွဲနေရာရှိရဲအဲ့လားတွေကိုတင်းကျက်ပြီးတော့တင်းကျက်နဲ့ခန်းစည်းပလိုက်လောက်ပလိုက်ဗျာအဲ့လိုမျိုးပြည်သူတွေနေနဲ့ဒီဟိုအတိပညာပေးပြီးတော့မှလုံနေတဲ့ပုတ်ပတ်ဝန်းကျင်မှာလုံနေရဆိုရင်ပြည်သူတွေပါလက်ဆွဲခေါ်ပြီးတော့မှတိုင်တန်းပလိုက်လက်လုံးလုံးသားသမားရအများကြီးပဲဆိုရတာပတ်စံထုတ်ပေးပြောတာပါပဲပတ်စံနေထုတ်ပေးပြောတာဒါပေမဲ့ကြည့်ရတာချမ်းပတ်စံရှိတဲ့သူတွေပို့ထုတ်ပေးနေတယ်လို့ပဲဘာဖြစ်လို့လဲဆိုတော့စီးရမရှိစဲသားကြောင့်အိမ်ကြည့်တာတို့လာသေးတယ်အိမ်တွေပါတွေကြည့်တာတို့မရှိတဲ့သူကြတော့လဲဟိုဘယ်လိုရမလဲဒီအိမ်နေတယ်ဒီပတ်စံမရဘူးရှိတဲ့သူပို့ပြီးတော့မြောက်ပေးနေပို့ပြီးပေးနေလို့ဖြစ်နေတယ်မရှိတဲ့သူကြတော့လည်းမရှိသလိုပေါ့နော်တို့တွေကတက်ကူးမဆိုင်ကြဘူးပေါ့အဲ့လိုမျိုးဖြစ်နေတယ်အစိုးရတစ်ကိုလုပ်ပေးသိချင်တာကတော့တိုင်းသားဒေသတွေမှာပေါ့နော်ခွင့်ပြုမှုရန်အားနည်းနေသေးတယ်ပြီးလို့ရှိရင်လမ်းမဆက်သေးခက်ခဲနေရတယ်အများကြီးနေသေးတယ်အဲ့ဒီဒေသတွေကိုအဓိကဆောင်းပေးပြီးတော့လုပ်ပေးသိချင်ပါတယ်ဒီကအညီလကအောင်မြင်ဘဝရမှာတော့ဘာလဲအဲ့လိုဒီကစစ်တီစီဒီအကြံပေါ့ဒါစီဒီရဖြစ်တဲ့တော့ဘီရဒီမှာကျုံဒီဒီပဲလေမကောင်းအဲ့လားဒီချက်တော့ဒီအကြီးကထားပြီးတော့ဒီရေကျန်းစီအောင်နေတော့ဒီဘွားကြီးကတော့အားလုံးလို့တွတ်ပြီးတော့လုံနေကြတာပဲနော်အားလုံးအချင်းပြင်းမှုကကုန်သင်းလုံးကအဓိကပြည့်နေတော့ကုန်သင်းလေးလေးနည်းနည်းလေးတော့တည်ငြိမ်အောင်တော့လုပ်ပေးစေချင်ကုန်သင်းလုံးကတော်တော်လေးမြင့်မားနေတဲ့တက္ကသိုလ်ဒီလူကြီးချဲတဲ့မှာလည်းအများကြီးနှမွန်းနေတာအဲ့ဒီပေါင်းစစ်ချက်ကြီးွားရတော်တော်များများကိုယ်သိလုံးတော်တော်များများတက်နေတယ်ဒီလူကြီးကတော်တော်များများခံစားနေရတာအဲ့ဒီပြေလည်အောင်ပြေးပြေးချင်း